ညီမနိုင်ငံအလေဖိုင်းမှာရှိတဲ့အလုပ်လက်မဲ့ပြဿနာတွေကိုဖြေရှင်းဖို့အတွက်ရည်ရွယ်ပြီးအလုပ်ကန်ရှာဖွေရေးပွဲကိုမန္တလေးမြို့မြို့တော်ခံမှာပြီးခဲ့တဲ့ဩဂုတ်လ20ရက်နေ့ကနေ21ရက်နေ့အထိနှစ်ရက်ကြာကျင်းပခဲ့တာပါမန္တလေးမြို့အနီးအနားကမြို့တွေရွာတွေကအလုပ်လက်မဲ့နှစ်ထောင်ကျော်လောက်အလုပ်လာလျှောက်ခဲ့ကြသူတွေကထောက်ဝဲကျော်ကျော်လောက်အလုပ်ရခဲ့တယ်လို့ပွဲစီစဉ်သူတွေ
ပြောပြီးဟောပြောဆွေးနွေးခဲ့တယ်လို့လည်းပွဲစီစဉ်သူတူဖြစ်သူဥပြေဖြိုးမောင်ကပြောပါတယ်ပွဲစီစဉ်ဖြစ်တာကျွန်တော်တို့ဒီမန္တလေးမှာဝန်ထမ်းကောင်းလိုချင်တဲ့ကုမ္ပဏီအများကြီးတယ်ဝန်ဒါပေမဲ့သူတို့ဝန်ထမ်းတွေများတယ်ဒါပေမဲ့သူတို့ဘယ်လိုတွားချောင်းမှမသိဘူးဟိုကုမ္ပဏီတွေကိုတွားချောင်းဖို့ခဲရင်တဲ့လူတွေကိုကျွန်တော်တို့အထားရိုက်တွေ့ပြီးတော့မှ ပွဲထဲမှာပဲတခါတဲ့အင်တာဗျူးပွဲထဲမှာပဲစီဗီတင်ပွဲထဲမှာပဲတခါတဲ့အလုပ်ခန့်ပေါ့နော်အဲ့လိုမျိုးခန့်နိုင်အောင်ကျွန်တော်တို့စူးစမ်းထားပါတယ်ဒါအပြင်အခုလိုအလုပ်ကန်ရှာဖွေရေးပွဲတော်တွေကိုတက္ကသိုလ်တွေအထိတွားရောက်ပြီးလုပ်သားရှာဖွေဖို့ပြင်ဆင်ထားတယ်လို့ UHR Light Construction ကုမ္ပဏီကအိရှာမန်နေဂျာဒေါက်အေးမြတ်သူကပြောပါတယ်ကျွန်တော်တို့ကုမ္ပဏီနေနဲ့ကတော့အခုဒီလိုမျ
ဒီကိုတောင်းရင်းကRFA ကိုအခုလိုပြောပါတယ်။ဒါလည်းမဟုတ်ပါဘူး။တကယ်လို့လုပ်ငန်းရမယ်လို့ရှိရင်ဟုတ်ဗျာ။လုပ်ငန်းတစ်ခုမှာဝင်လို့လို့ရှိရင်ကိုယ့်ရဲ့လုပ်ငန်းအိုင်ဒီယာပဲဖြစ်ဖြစ်စီးပွားရေးအိုင်ဒီယာပဲဖြစ်ကျွန်တော်ကများကြီးရှိပါတယ်။ဒါပေမဲ့ကျွန်တော်မှာကအရင်မရှိတာခက်နေတယ်။အားရကျွန်တော်ဒီလုပ်ငန်းမှာတကယ်လို့ဘယ်လုပ်ငန်းမှရရဆိုပြီးကျွန်တော်ဝင်လျှော
Lashi alo lo ni de alo tamari ye la sa ri ko le to pi bu lo de lo so ba de adhi ka ga ro alo le mae ri sho bu de chano ro ye alo lo de lu ri a lo win win to bu a po ye ji ye a lo win win to bu so ga ro shin shin le ye business ma productivity de ma be to ma be lo yin kan yin swa yin tet la la ma be to ma be အဲ့ဒါတက်လာအောင်ကျွန်တော်တို့ကဘာကြီးကြိုးစီစဉ်ထားရမလဲဆိုတဲ့ကိစ္စပေါ့အဲ့မှာကျွန်တော်နည်းနည်းလေးပြောချင်တာတခုကပါလဲဆိုတော့ကျွန်တော်တို့စီမှာဒီအကြောင်းမှာတင်တဲ့စာမူဝဲတွေကလည်းချက်ဖြေတာတွေကလည်းများတာနဲ့ certificate တွေကလည်းသူကစာမူဝဲမိန်းကွန်းပေါ်မူတည်လို့တာနေကြမှာလို့တခါတည်းကျတချို့တင်ညာတင်တဲ့ကိစ္စမှာစာမူဝဲအတွက်ပဲတင်တယ်လို့ဖြစ်နေတယ်လုပ်ငန်းအတွက်ပါ concept တွေပါနေတကယ်ရအောင်တင်တာမျိုးရတယ်ဆိုလို့ရှိရင်တော့အဲ့ဒီရေကြောင်းနဲ့ကြွားကျင်တဲ့လူတွေကပို့ပြီးတော့လုပ်ငန်းမှာအသုံးတက်လို့ရှိရင်ပို့လဲပေးနိုင်မယ်သူတို့လည်းလာကပြင်းများရမယ်အလုပ်လည်းပိုဖြစ်တယ်ဆိုတော့ဒေသမျိုးဖြစ်လာတာပေါ့မြန်မာနိုင်ငံဟာနောင်လာမဲ့9နှစ်တွင်နိုင်ငံခြားရှင်နှီးမြှုပ်နှံမှုတွေပုံမဝင်ရောက်လာနိုင်တာကြောင့်အရေးချင်းမြန်မာနဲ့ကျွမ်းကျင်လှုပ်သားလူအချက်ဟာစိန်ခေါ်မှုတစ်ခုလိုဖြစ်လာနိုင်တယ်လို့အလုပ်သမားကြီးရကျွမ်းကျင်သူတွေကသုံးသပ်ပြောဆိုနေကြပါတယ်ခင်ဗျာ